မင်္ဂလာပါခင်ဗျာဒီတစ်ပတ် Deadline AR အစီအစဉ်ကနေကြိုဆိုပါရစေဒီတစ်ပတ်ဆွေးနွေးမယ့်အကြောင်းအရာကတော့ KIA ကချင်တပ်မှ၄ဒေသကိုမြန်မာတပ်မတော်ကလုံခဲ့တဲ့၄ခန်းကစတင်ပြီးထိုးစစ်ဆင်နွှဲနေတဲ့အကြောင်းကိုကျွန်တော်တို့ဆွေးနွေးတင်ပြသွားကြမှာဖြစ်ပါတယ်ကျွန်တော်တို့အတူပါဝင်ဆွေးနွေးမယ့်သူတွေကတော့ကချင်သတင်းဌာနကကိုလပိုင်းနော်တဲ့နဲ့ AR သတင်းထောက်ကိုဝေမိုးတို့ဖြစ်ပါတယ်ကျွန်တော်ကတော့ AI Magazine ရဲ့ Editor အောင်စောဖြစ်ပါတယ်ခင်ဗျာကိုနော်ဒင်းနောက်ဆုံးပိတ်တိုက်ပွဲအခြေအနေလေးကျွန်တော်တို့ပြောပြလို့ရမှာကျွန်တော်တို့သိတာကတော့တိုက်ပွဲက၄ခန်းရရှိပြီအဲနှစ်ဖက်လုံးအကြဆုံးညံ့များတယ်ဒီကတော့တိုက်ပွဲကြီးကိုမြန်မာတပ်မတော်ဘက်ကနေအကြီးကျယ်ဟလာ KIO ချိန်မှုမှုဆိုတဲ့တပ်မလေးတွေတောက်ပေါ့လားအဓိကထားတိုက်တာကျွန်တော်တွေ့ရဆိုနောက်ဆုံးပိတ်အခြေအနေပါလဲရှိတယ်ခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်၄ရက်ဆက်တိုက်ကတော့တကယ်ပဲအဲဂျီမာလေးစပွဲကျွန်တော်ဒီရှမ်းပြည်မြောက်ပိုင်းမှာအဓိကကတော့ဒီတပ်မဟာလေးနေမှာဒီတိုက်ပွဲကြီးဖြစ်တာကိုကျွန်တော်တည်ရကြားရပါတယ်ဆိုတော့နှစ်ဖက်ကြားမှာလည်းဒီတည်ကျေမှုဒီရှိတယ်ကျွန်တော်စေနောက်ဆုံးအခြေအနေရဆိုရင် KL ဘက်ကဒီတယင်းနစ်တယင်းကိုဆိုတော့ဒါကတော့သူတို့အဲကြတော့တဲ့တဘောဖြစ်နေဆိုတော့သူတို့ကလည်း KL ဘက်ကလည်းအဲ့ဒီဟာကိုသူတို့ခဏလေးသူတို့ကတော့ဖေးပြီးတော့ကျွန်တော်တည်ရပါတယ်ဟုတ်ကဲ့အဲသို့တော်လည်းပဲ KL ဘက်ကသူတို့ပြောတာကတော့တိုက်ပွဲကခုပဲစလာတာဖြစ်နေပြီးမှမဟုတ်ဘူးဆိုတော့ဘူမီမပြင်းထန်လာတဲ့တပ်ပွဲတွေဖြစ်လာမယ်ဆိုတဲ့ဟာကိုကျွန်တော်သိရတယ်ဆိုတော့တချိန်တည်းမှာပဲလေအခုဒုက္ခတွေကထောင်နဲ့ချီကကျွန်တော်ဒီတပ်မဟာလေးနေမယ်မှာချီတဲ့အဲကျေးရွာတွေကနေပြီးမှသူတို့ကမိမိလွတ်ရလုံချုံရအောင်သူတို့ကထွက်ပြေးလာတည်တယ်ဒုက္ခတွေကလွတ်ရနေမျိုးသွားတယ်စပယ်ဟုတ်သွားတယ်တရုတ်ပြည်ကိုသွားခွင့်ရှိလားဟုတ်ကဲ့သူတို့ကလည်းဒီအခုတရုတ်နေစားဆိုတဲ့ဒီကျွန်တော်ဒီပေါင်ဆိုင်နဲ့ဒီမွန်ဂိုဘက်ကိုသူတို့ဟုတ်ကဲ့တော်တော်များများလည်းထွက်ပြေးကြတွေ့ရတယ်ဟုတ်ကဲ့ဒါပေမဲ့အရေးကြီးတာသူတို့ကလည်းတရုတ်အာဏာပိုင်တွေကလည်းမခံနိုင်ဘူးတရုတ်စစ်တပ်နဲ့တရုတ်နေကြဆောင်တပ်တွေကသူတို့ကိုတင်းတင်းကြပ်ကြပ်နဲ့သူတို့ဟန်တားနေတာကိုကျွန်တော်သိရတယ်ဟုတ်ကဲ့အဲတချို့တွေကတော့ကျွန်တော်ဒီကုတ်ခိုင်တာမုန်ညင်းကျွန်တော်ဒီနမ်အုံမုံစေအဲ့ဒေတာဘက်ကိုလည်းအတော်လေးဒုက္ခတွေကထွက်ပြေးတော့ကျွန်တော်သိရတယ်ဆိုအဓိကဒုက္ခတွေထွက်ပြေးတဲ့အကြောင်းရင်းကတော့ဒီမှာစစ်တပ်တွေကသူတို့ကယွာတွေကိုသူတို့အမြောက်နဲ့ပစ်တယ်။ပြီးလို့ရှင်သူတို့ယွာကိုဝင်လာပြီးမှသူတို့စစ်ဆေးတယ်။သူတို့ကိုညင်ပါနေစင်လို့တွေသူတို့လုပ်တယ်။အဲ့ဒီဟာကိုမခံနိုင်တော့သူတို့ကထွက်ပြေးတာဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်သိရပါတယ်။ကျွန်တော်နားလည်တာတိုက်ပွဲက KIA ကချင်တပ်မတော်နဲ့မြန်မာအကြမ်းမှာဂျွန်ဂျွန်လက်ကနေစခဲ့တယ်။အခုမကြာခင်မှာပဲပွင့်လင်းရသည်ရောက်တော့မယ်ဆိုတော့မြန်မာတပ်ကအဲ့ဒီအချိန်ဝင်စောင့်ပြီးတော့ဒီတိုက်ပွဲအခင်းကျွန်ပြင်နေပုံရတယ်ပေါ့လေနော်။ဆိုတော့ကျွန်တော်တခုသိချင်တာတခုရှိတာကကိုဝင်မို့ကျွန်တော်မေးချင်တာအခုဆိုရင်ကချင်နေမဟုတ်ဘဲနဲ့ SSR ပါပါတယ်လို့ကျွန်တော်သိရတယ်။နောက်ပြီးတော့တိုက်ပွဲတွေဖြစ်နေတဲ့ကာလမှာပဲ KIA ရထူးခြားတာကသူ့ရဲ့ website ကနေပြီးတော့တိုက်ပွဲသတင်းကို update လုပ်နေတယ်။နောက်ပြီးတော့ international ဒီ offensive လို့ခေါ်လို့ရတဲ့ဒီနိုင်ငံတကာကိုလည်းတိုက်ပွဲသတင်းတွေပေးနေတယ်။နောက်ပြီးတော့ဒီ UN Ban Ki-moon ကိုပါသူကဝင်ပြီးတိကိစ္ဆာနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းပေးဖို့တောင်းဆိုတာစာထုတ်တယ်လို့ကျွန်တော်သိရတယ်။ဒီတိုက်ပွဲနောက်ခံကြောင်းလေးကိုယ်မိုးပြပြလို့ရမှာ။ဟုတ်ကဲ့။ဒီပြဿနာအလုံးအရောကနာမျိုးစပြီးရောတင်းမာမှုဖြစ်တာရောဒီ2009ဒီဧပြီမှာကနာလို့ဒီမြန်မာအစိုးရနေပြီးတော့ဒီတိုင်းသားလက်နက်ကိုင်တွေကိုအချိန်ဥပဒေ2008အချိန်ဥပဒေအောက်မှာဒီနေကြားဆောင်တက်များပြီးအသွင်ပြောင်းမှုစပြီးတော့သူတို့ဖိအားပေးတယ်ပေါ့။အဲ့ကဆင်ပြီးတော့တိုင်းသားလက်နက်ကိုင်ဒီအထူးသဖြင့်ဒီအပြစ်ခတ်ရစေတာတိုင်းသားလက်နက်ကိုင်တွေဝါရောကချင်တို့ဒီမိုင်းလာတို့ဒီမွန်ပြည်တစ်ပါတီတို့ ਨੇ စပြီးတင်မှောက်ဖြစ်တယ်ပေါ့အဲ့စာတော့စာဒါပေမဲ့ဟိုကချင်ကိုစပြီးတော့ဒီအစိုးရနေပြီးတော့နေပြီးတော့မှရှိရအစိုးရနေပြီးတော့ဒီ C5 ပြတ်ပြီးတော့အကြောင်းကြတာတော့2010စက်တင်ဘာမှာပေါ့အဲ့လိုသူတို့ဒီဘက်မြန်မာတပ်ဖက်ကလည်းအကြောင်းကြတယ်ဟောတကယ်လို့ BGM လုံးဝင်ဒါ C5 ပြတ်ပြီဆိုပြီးတော့တိုက်ပွဲတွေရာခုနမျိုးဒါပေမဲ့ဒီကရာဒေတာမှာတရုတ်ကစောက်ထားတဲ့ဒါမီရေတကာမှာဂျွန်လာဇာမိုင်းပေါ့ကိုယ့်ရဲ့နေရာစပြီးဖြစ်တယ်ဒီခုနမြန်မာစစ်စွာဒီမြန်မာတက်ကမြန်မာတက်တရနဲ့အဲ့ဒီနေရာမှာလုံခြုံရေးယူဖို့အကြောင်းကြပြီးတော့ကချင်တက်တွေကိုဖယ်ရှားဖို့ကြိုးစားနေဖြစ်လာတယ်။အဲ့တော်တွင်းမှာပဲခုနမျိုးဒီကချင်ကနေပြီးကချင် KIO ကချင်လူလက်ရေးအဖွဲ့ကနေပြီးတော့တရုတ်ပြည်ကိုစားပို့တယ်။တရုတ်ဒီဘေကျင်းမှာရှိရအစိုးရရှိရဒီကိစ္စမှာဂျာမန်ဆောင်ရပေးဖို့ဆိုပြီးတော့ဒီဂျာမန်ဆောင်ညှိနှိုင်းတဲ့ခါမှာခုနမျိုးတက်တရလူအနေနဲ့ပေါ့။အခုဒီခုန UN စားပို့ရဆိုတာလည်းအဲ့မိုးသဘောပဲ။ကျွန်တော်တို့ယူဆလို့တရုတ်ကိစ္စမှာတရုတ်ကဘာမှဝင်ပြီးတော့ဆွတ်ဖတ်တာတွေဂျာမန်ဆောင်ပေးတာတွေမရှိခဲ့ဘူးလို့ကျွန်တော်သိရတယ်။ဟုတ်ကဲ့တရားဝင်မှုပြင်မယ်လကုနာမျိုးနောက်ွယ်မှာတော့ဟို
แน่ๆปะปาคุณน่ะโหลเตรียมวินหมอกได้นี่แหละเนี่ยตรุหนีได้ไปเลยตรุใช่แต่แม้เตรียมวินที่หยอดได้คุณน่ะမျိုးจ้างไว้สมัครหมู่เราไม่ရှိรู้เราจะบอกเลยโอเคโหเคสอ่ะပြောပြပါအောင် SSC เนี่ยป้องไตတယ်ဆိုเคสอ่ะဆက်စီနဲ့သူမြောက်ဒီမြောက်ပြီးမြောက်ပိုင်းမှာရှိတဲ့ဒီအပြစ်ခက်ရဲဆဲဖွဲ့ပြီးရှမ်းရှမ်းပြီးနဲ့စစ်တက်မတော့ပေါ့ SSC နောက်တစ်ခုကဟိုစစ်တက်နောက်တစ်ခုကဒီ KIO မိုင်းလာဒီ၄ဖွဲ့ရဆိုလို့ရှိရင်ပြောမယ်ဆိုလို့ရှိရင်တော့ C5 လောက်ထားတဲ့ဖွဲ့ပြီးပေါ့ BGF ကိုလည်းတင်းရင်ညွတ်ထဲသူတို့လက်မခံခဲ့ကြအောင်အဲ့တော့ဒီခုနလိုတရားဝင်ဟုတ်သည်ဖြစ်မလို့ဒီသူကမာမိတ်လို့ကျွန်တော်ရေဘူးကပြောလို့ရတယ်အခု SSC ရဲ့ပါတယ်ဆိုတော့ SSC ကိုယ်တိုင်ကလည်းခုနလို UNFC လို့ဟာမျိုးဒီတိုင်းသားတွေနောက်ဆုံးဖွဲ့ထားတဲ့ဒီမာမိတ်ဖွဲ့မှာလည်းပါတယ်ဆိုတော့သူတို့ဘက်ကဒီမာမိတ်ရသူတို့ခေါ်တိုင်းဝင်တိုက်ပြီးအနည်းဆုံး၄ယောက်လောက်ကြာတယ်လို့ပြောတယ် SSC ဒီ Champion တက်မလို့ Okay ကိုနော်တင်ကိုဝင်မှုပြောသွားတဲ့အထက်မှာဒီ BGF ကိစ္စပါတယ်အခြေခံဥပဒေကိစ္စပါတယ်နိုင်ငံရေးရဖြည့်ရှင်းမှုကိစ္စတွေပါတယ် KIA ကချင်လူမျိုးရေးတက်ကိုလည်းတက်မလို့ကိုရော KIO ရောဟာလားမြန်မာလက်ရှိဥသိမ်းစိန်အစိုးရနေပြီးတော့ကန့်လန့်ခဲ့တာလည်းရှိတယ်တွစ်ဆုံဆွေးနွေးမှုတွေလည်းလွန်ခဲ့တဲ့လတွေမှာလုပ်ခဲ့တာလည်းရှိတယ်သူတို့ကတော့တာမန် ceasefire ကိုပဲကျွန်တော်သွားခြင်းတဲ့ပုံစံရှိတယ်နိုင်ငံရေးရဖြည့်ရှင်းရမယ်လို့ KIO ဘက်ကလည်းပြောတယ်အဲ့ကိစ္စကိုရောဘယ်လိုထင်လဲရေရှင်မှာဘာတွေဖြစ်မလဲတိုက်ပွဲကအခုကတက်မလေးကိုခြေမုံမှုသူတို့လုပ်တယ်ဒါမဲ့ ceasefire ပဲဖြစ်လာမယ်ထင်လားရေရှင်မှာကချင်ဘက်ကမခံနိုင်ဘူးဆိုရင်ဒီရဲ့ဒီ offensive ကိုမခံနိုင်ဘူးဆိုရင်ဒါမှမဟုတ်ရင်ဒီတက်ပိုတဲ့ဟာတစ်ခုကိုကချင်ဘက်ကနေ bargaining လုပ်ရမယ်လို့ထင်လားဟုတ်ကဲ့ကျွန်တော်ဒီကချင်မျိုးသားတွေဘက်ကဒီနိုင်ငံရေးရာကိုအတိတ်ကဖြည့်ရှင်းဖို့ကိုပူပြီးမှအတူကလူလာတာလည်းကျွန်တော်တွေ့ရတယ်အဲ့ဒါကြောင့်လည်းသူကဒီ1960တခုမှသူကတော်လည်ရေးစပြီးမှစားတဲ့အချိန်ကလေးကလည်းသူတို့ကလည်းဒီကျူပန်ဒီသူဆိုဆိုရင်းနေပြည်မှာနိုင်ငံရေးဖြစ်ချဖို့တဲ့အချိန်ချင်းကျူပန်ခဲ့တဲ့ဒီအဲကျွန်တော်ဒီမာဗီတိုင်းတာလင်းနဲ့ကဲအဖွဲ့ဒီမှာသူကတကယ်ပဲအဲ့လိုနိုင်ငံရေးကိုနိုင်ငံရေးရဖြစ်ရှင်ဖို့အတွက်ကျူပန်နဲ့အဖွဲ့စည်းတစ်ခုဖြစ်နေတော့အခုကလည်းတကယ်ပဲကျွန်တော်ဒီနိုင်ငံရေးကိုကောင်းမွန်တဲ့စစ်မှန်တဲ့အခြေခံပေါ်မှာထားပြီးမှနိုင်ငံရေးဖြစ်ရှင်မယ်ဆိုလို့ရှိရင်တော့ကချင်ဘက်ကတော့အစင်တစ်အနေထားရှိတာကိုကျွန်တော်သိရတယ်ဒါပေမဲ့အခုလုံးလုံးစေကတော့ဒီလိုနိုင်ငံရေးစကားပြောဖို့အတွက်ဒန်းစာလုံးကပျောက်နေတာကျွန်တော်သိရတယ်။အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်တော့ဒီကချင်ဘက်ကမင်ထားတာကတော့ဒီပြည်ထောင်စုဆိုတာကတော့ဒီတိုင်းဒေသပေါင်းစုံနေထိုင်တယ်။နောက်ဒီ1940ခုဒီပြည်လုံစာချုပ်ဖို့အခြေခံပြီးမှပြည်ထောင်စုဖွဲ့လာတယ်ဆိုတော့နိုင်ငံရေးပြဿနာတွေဒီဟာကိုအခြေခံပြီးမှဒီပြည်လုံစာချုပ်ရဲ့အနှစ်သာရကိုအခြေခံပြီးမှဖြည့်ရှင်းရမယ်တစ်စင်ပြည်စင်ဆိုတဲ့ဟာကိုလက်ခံထားတယ်။ဒါမဲ့အခုဒီသမ္မတသိန်းစင်အစိုးရကနေကဏ္ဍနာကတူကဒီ2008အခြေခံဥပဒေကိုပဲအခြေခံပြီးမှနိုင်ငံရေးဆွေးနွေးမယ်ကျန်တဲ့ဟောက်လက်မခံဘူးဆိုတဲ့အပိုင်းဖြစ်တော့ဒီကိစ္စကြောင့်ကျွန်တော်ဒီနိုင်ငံရေးစကားပြောဖို့အတွက်ကျွန်တော်လမ်းစပျောက်တယ်ရကျွန်တော်သိရတယ်ကျွန်တော်တချိန်လေးမှာလည်းတိုက်ပွဲဒီကဖြစ်လာမယ်ဆိုတော့အဲ့ဒီတိုက်ပွဲဒီကိစ္စလေကြီးကမတတ်နိုင်ပဲနဲ့သူကအဲ့လိုမျိုးရေရှည်တိုက်ပွဲတူနဲ့သူ့ဘက်ကပြင်ဆင်ထားတာကိုလည်းကျွန်တော်သိရပါတယ်ဆိုတော့ဒီ2008ခြေခံဥပဒေကအခန်းချင်းလေးမှဝင်ပြီးရက်နေတဲ့စီးင်းတကောင်လို့ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့သူ့ကြောင့်ဘူးမှရွှေ့လို့မရဘူးပေါ့ဟုတ်ကဲ့အဲ့ဒီမှာစိတ်ဝင်စားဖို့ခေါင်းတာအခုလိုဟာမျိုးတက်မှာ KI ရဲ့တက်မှာ၄ကိုမတိုက်ခင်မှာဒီနှစ်ပတ်ပြီးခဲ့နှစ်ပတ်လောက်မှာဆိုလို့ရှိရင်ဒါဝါနဲ့မိုင်းလာကိုဒီနေပြည်တော်ကဒီအရာရှိတွေတော်ပြီးဆွေးနွေးတယ်ဆွေးနွေးပြီးတော့သူတို့ကဒီခုန BGF ကိစ္စကိုယာယီပြစ်ခတ်ရေးဆိုင်ကိုထပ်လုပ်တယ်ပေါ့အဲ့မှာ BGF ကိစ္စကိုထပ်မပြောတော့ဘဲနဲ့နောက်ကြမှာပဲဆွေးနွေးရအောင်ဆိုပြီးတော့သူကဒီဒီဥစ္စာကိုရှင်းပြီးတော့တဘောကတော့စေမဟာဗျူဟာရကချင်ကိုတိုက်ဖို့သူတို့ပြင်တဲ့အတွက်ကြောင့်သူတို့ဝါကိုသူတို့ခဏထိန်းတဲ့တဘောမျိုးပေါ့ဟုတ်ကဲ့သူဒါမှလည်းအဲ့သူတို့သဘောတူညီချက်ကလည်းခုနမျိုးယာယီအပြစ်ခံရစေပဲဒါပေမဲ့ကျွန်တော်သိချင်တာစိတ်ဝင်စားတော့ကောင်တိုင်းသားတွေကဟိုဘက်ကဗမာအစိုးရသို့မဟုတ်ဗမာစစ်အစိုးရဆွဲဆားတဲ့ခါတိုင်းမှာပါလေးရှိတယ်အမှန်တော့ကချင်ကိုတိုင်းက1994မှာတခြားဒီ NDF တို့DAB တို့နဲ့ခွဲထွက်ပြီးတော့ ceasefire အရင်တွားတဲ့အုပ်စုတစုတော်အောင်ပြောလို့ရတယ်။ဟုတ်ကဲ့အဲ့ဒါတော့သင်ကန်းတာပေါ့။ဥပမာဆိုလို့ရှိရင်ဒီကချင်ကိုတိုက်တဲ့ဖြစ်ဘွားကိုတိုက်တဲ့ဖြစ်ပြီးပေါ့။စပြီးတော့ဘဒုတက်တယ်။ဒါပေမဲ့တစ်ခုပြီးတော့တစ်ခုပဲ။ဒီ2008အချိန်အုပ်တွေကိုတတ်သွင်းမယ်ဆိုရင်တစ်ခုပြီးတစ်ခုတိုက်ရမယ်သဘော။အဲ့စာတွေကဒါတိုင်းလိုက်ဘက်ကသင်ကန်းတာယူရမယ်ချက်လို့ကျွန်တော်ထင်တယ်။ Okay သင်ကန်းတာယူတဲ့ကိစ္စအပိုင်းပြင်နောက်ခုပြောချင်တာရှိတယ်။ကျွန်တော်တို့ကဒါနိုင်ငံရေးကိစ္စအောင်နိုင်ငံရေးဆွေးနွေးရမယ်ဆိုပြီးကျွန်တော်ပြောချင်တာရှိတယ်။ဒါပေမဲ့နိုင်ငံရေးကိစ္စနဲ့မှာကျွန်တော်ကပို့ပြီးထင်ရှားလာတာတခုရှိတာဗာလဲဆိုတော့ဒီတယန်ဇာနတွင်းထွက်ကိစ္စနောက်တစ်ခုကဒီတယန်ဇာနတွင်းထွက်တွေကိုဘယ်နိုင်ငံရောရောင်းနေလဲဆိုတဲ့ကိစ္စအဲ့ဒါကျွန်တော်ထင်တယ်အဓိကအချက်လို့ကျွန်တော်ထင်တယ်ဒီ
ဒီကချင်နယ်ထဲမှာရှိတဲ့တွင်းထွက်တွေအတိပင်အားအစဆယ်ရီဆောက်တဲ့ကိစ္စနောက်မြစ်စုံဆယ်ကိစ္စအစဟဲ့လား KNY ကနေဒီကိစ္စကိုလုံးဝနေပြီးစန့်ကျင်ထားတာရှိတယ်နော်ဆိုတော့ဒီတယန်ဇရာတွေကိုတရုတ်ပြည်တို့တင်ပို့နေတဲ့ကိစ္စဒါကချင်ပြည်တွေကပစ္စည်းတွေကိုမြန်မာအစိုးရကနေရောင်းစားနေတာဖြစ်တယ်ဆိုတဲ့အခါကျတော့ဒီအခုဖြစ်နေတိုက်ပွဲတွေကနိုင်ငံရေးကိစ္စတွေမဟုတ်ဘဲနဲ့ဒီတယန်ဇာတာတွင်းထွက်တွေနဲ့ပိုင်ဆိုင်တဲ့တိုက်ပွဲလားဆိုတော့မေးခွန်းတစ်ခုကလည်းအားလုံးမေးနေကြတယ်ဖြစ်တယ်ဆိုတော့ကိုနော်ရင်လောက်ပါအောင်ဟုတ်ကဲ့အာဒီမေးခွန်းကတော့ရန်ကောင်းတဲ့မေးခွန်းတွေဖြစ်တယ်ဟုတ်ဆိုတော့ဒါကတော့ဒီတယန်ဇာတာဒီကြောင့်တိုက်ပွဲတွေဖြစ်တယ်ဆိုတဲ့ဟာလည်းမှန်ကမှုရှိတယ်ဒါပေမဲ့နံပါတ်1เนาะတကယ်ပဲအောက်ခြေမှန်ကမှုတော့မဟုတ်ဘူးအပေါ်ယာနာဖြစ်တော့မှန်ကမှုရှိတယ်ဘာကြောင့်လဲဆိုလို့ရှိရင်အခုကချင်ပြည်နယ်မှာတိကျရေကာတာတွေအများရှိတယ်ဥပမာမြစ်ဆုံအဲကျွန်တော်ဒီမစ်ဆုံရဲ့မြဖြားဖြစ်တဲ့ကျွန်တော်မေခမလိခမစ်ဆုံဆိုလို့ရှိရင်လည်းဒီတရုတ် CPI ရဲ့ဒီကျွန်တော်စီမံကိန်းเนาะခုနှစ်ခုရှိတယ်နောက်ဒီဖက်ကမှာဆိုလည်းကျွန်တော်ကြောက်စိမ့်နေရှိတယ်နောက်တစ်ခုလည်းဒီ Uranium ကိစ္စလည်းဖက်ကမှာအခုတာမခံခေါင်းပါမှာလည်းဒီရုရှားကုမ္ပဏီနဲ့ကျွန်တော်ဒီအဲဥဒေဇာရဲ့အထူးကုမ္ပဏီတို့ပူးပေါင်းပြီးမှသူတို့ဒီ Uranium တွေကိုပြီးခဲ့တဲ့3နှစ်လောက်ကတည်းကသူတို့ထုတ်ဖော်နေတာကျွန်တော်တွေ့ရတယ်ဆိုတော့တစ်ဖက်မှာလည်းအဲ့လိုမျိုးတရားစားတာတွေအများရှိတယ်။ဒါကိုဒီအစိုးရအနေနဲ့ကတော့သူတို့ကအာဒီတရားစားတာတွေကိုသူကတရုတ်တွေကိုရင်းနှီးမြှုပ်နှံခိုင်းပြီးမှသူတို့ကတရုတ်အစိုးရကိုသူတို့ကဒီခရီးယာစားပလာလို့ ਨੇ ဒီအစိုးရကသူ့ရဲ့နိုင်ငံရေးရမြန်မာချက်အဓိကနိုင်ငံရေးရသူ့ရဲ့မြန်မာချက်ကတော့ဒီကချင်လူမျိုးရဲ့အဖွဲ့တွေကိုသူကအာနစ်ကုတ်ဖို့ချေမုံဖို့ဖြစ်နေသူတို့လုပ်နေတာ။ဆိုတော့အဲ့ဒီကိစ္စတော့တရားစားတာကိုအတုံးချတယ်တစ်ဖက်ကတရုတ်တွေကိုလည်းဒီတရားစားတာကိုသူတို့ကိုပေးပြီးမှတရုတ်ကလည်းအထုံးချရင်းနေသူတို့ကသူ့ရဲ့နိုင်ငံရေးဘန်တိုက်ကိုရောက်အောင်သူတို့အကောင့်ထည့်ဖော်နိုင်တဲ့သဘောကိုမြင်တယ်။ဒါပေမဲ့တကယ်တမ်းပြဿနာကတော့ဒီတရားစားတာတော့မဟုတ်ဘူး။နိုင်ငံရေးရဖြစ်ရှင်းဖို့အတွက်ဖြစ်တယ်။ဆိုတော့အခုချင်းဖြစ်တဲ့စုရတာရတ္တစုရတာပြောင်းသွားတယ်။ဒီကိစ္စကိုနိုင်ငံရေးရသဘောမှာပြောအောင်မှာမဟုတ်ဘူးလား။ဟုတ်တယ်တကယ်တော့ဒီကိစ္စကိုအခုပြဿနာကအဲ့ဒါဖြစ်တယ်။ဒီကိစ္စကိုလည်းအခုသူတို့ကတရုတ်နဲ့တိုက်ရိုက်အာဒီ MOU လက်မှတ်ထိုးတဲ့နောက်ပိုင်းစီမံကိန်းရဲ့အားလုံးကိုအာကချင်းနေတက်ဆိုင်ရဒေသခံတွေလုံးဝတိုင်ပင်မှုတွေမရှိဘူး။အဲကြောင့်ကချင်းမှာရှိတဲ့တရားစာရတွေကသူကတရုတ်နဲ့သဘောတူလက်မှတ်ထိုးတဲ့နောက်ပိုင်းမှာသူကဒီကိစ္စတွေကိုသူကအဲ့လိုမျိုးကာကွယ်ရေးနဲ့တိုက်ပွဲတွေဖြစ်လာတယ်။သဘောကတော့သူက KIA ကိုတိုက်တာမဟုတ်ဘဲနဲ့ဒီစီမံကိန်းတွေကိုကာကွယ်ရေးနဲ့တိုက်တာဖြစ်တယ်။တစ်ခါဒီစီမံကိန်းတွေကယင်းနှိမ့်နာမှုအများဆုံးဖြစ်တာကတရုတ်ဖြစ်တယ်။ဆိုတော့ဟက်ကအဲ့လိုမျိုးနီးလန်းတွေကိုတုံချပြီးမှတကယ်တမ်းတော့သူကဒီနိုင်ငံရေးအရာသူရဲ့ပန်းတရားအောင်အဲ့လိုမျိုးစီမံကိန်းတွေနဲ့ချူပန်းတာကိုကျွန်တော်တွေ့ရပါတယ်။ဟုတ်ကဲ့ကိုနော်ဒင်ကျေးဇူးပဲအချိန်အနည်းကုန်ကန်နေပြီဆိုတော့ကျွန်တော်တို့ခုမေးချင်တာတရုတ်ကိစ္စတရုတ်ကိစ္စနဲ့ပတ်သက်ပြီးတော့ဒီတရုတ်မြန်မာဆက်ဆံရေးနဲ့ပတ်သက်ပြီးကိုယ်မျိုးကလည်းအများကြီးခဲ့ပြီးရဆိုတော့တရုတ်ကဒီအနေထားမှာဘယ်လိုရှိလဲဘယ်လိုဝင်ပြီးတော့ပါပြီးတော့ဆောင်ရပေးနိုင်မှထင်လဲဒါမှမဟုတ်တရုတ်ကနေပြီးတော့ဘက်ကရမ်းပါလားအခုဖြစ်နေပြစ်ဘက်ကမှာတရုတ်ကတော့ကမျိုးသူကတော့ဒီပြကကိုကန်ကိစ္စပဲဖြစ်ဖြစ်ပေါ့အခုဒီနောက်ကိုကန်ကိစ္စဖြစ်ဖြစ်အခုလက်ရှိတိုင်းသားပြဿနာတော့သူကတော့ဟိုတကယ်လို့ပြဿနာမဖြစ်ဘူးဆိုလို့ရှိရင်တော့သူပဲလေဒုက္ခတွေမရဘူးငြင်းငြင်းပြီးငြင်းငြင်းနဲ့ဖြစ်မယ်ဆိုတော့သူလည်းလည်းကောင်းတယ်အဲ့မို့တော့ပထမဆုံးလောက်ကြည့်ရပါဒါဒါမှအဲ့မှမရဘူးဒီမှာမြန်မာဒီတပ်ဖက်ကလည်းအရန်တိုက်ချင်မယ်ဆိုတော့သူတို့နဲ့အဓိကပို့ပြီးတော့ဒီအကျိုးစီးပွားကြီးရဲ့ဒီထားကမြန်မာစုကလည်းအဲ့တော့သူကတိုင်းသားတွေကိုအချင်းကျွန်တော်နဲ့တုံးသက်ချာသူကအချင်းချင်းခြာကျွေးမှာပဲလေသူတရုတ်ပြည်ထဲမှာဟိုတန်းတန်းတော့တော့အချင်းချင်းခြာကျွေးမှာပဲသူနဲ့အကျိုးစီးပွားတူတဲ့ပိုပိုကြီးရဲ့ပိုကြီးရဲ့ပိုကြီးရဲ့မြန်မာဆိုးရနဲ့ပေါင်းမယ်ပေါ့ပေါင်းမယ်ပေါ့အဲ့ဒါကတော့အလုံးသိထားမှဟုတ်တာပေါ့သူကဘာလို့ဆိုမြန်မာပြည်မှာအကျိုးစီးပွားဒီကချင်မြို့နယ်တခုတည်းမဟုတ်လေခုနလိုမျိုးသူ့ရဲ့ဒီအထူးသဖြင့်မာပြာကြရေနဲ့ရေနံနဲ့တဘာပိုင်ပိုင်လိုင်းဆိုလို့ရှိရင်သူ့ရဲ့သူရေနံစကန်နေရှိရဲ့ရခိုင်ပြည်မှာဆိုရင်လည်းဟုတ်လားဟုတ်ကဲ့ရေနံစကန်ရှိမယ်သူ့ရဲ့ဆိုင်းလိုအပ်ချက်တွေရဲ့အများစုကိုဒီပိုင်လိုင်းကသွားမယ်ဆိုတော့ဒါကြီးကသူတို့အတွက်ပိုကြီးကြီးရယ်ကြီးရယ်ဆိုတော့သူကတော့မြန်မာစစ်တပ်ကိုတော့ပို့ပြီးတော့နောက်တကယ်အသားပေးသွားမယ်ဆိုတော့ခင်ဗျားတို့နှစ်အောင်လုံးပြောရတဲ့ကျွန်တော်နားလည်တာကတော့မြန်မာပြည်အခုဖြစ်နေတဲ့တိုင်းရင်းသားနဲ့မြန်မာအစိုးရတပ်မတော်နဲ့ကြားမှာရှိတဲ့ဖိပခတွေမှာအင်းနီချင်းတရုတ်နိုင်ငံရဲ့အခန့်ကဏ္ဍကလည်းဟာလားအရေးကြီးလာပြီ။ဘာကြောင့်အရေးကြီးလဲဆိုသူကလည်းစွန့်ရင်ကိုလိုအပ်နေတာ။နောက်မြန်မာပြည်ကိုလည်းလုံခဲ့နှစ်ပေါင်း20မှာဟာမြန်မာအစ်စ်အစိုးရအရင်တော့နာဝတာနာဖတ်အစ်စ်အစိုးရကိုလည်းအချင်းလုံးနိုင်ငံရေးရောစစ်ရေးရောထောက်ပံ့ခဲ့တဲ့ဟလာနိုင်ငံကြီးတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်တရုတ်ရဲ့ခံကဏ္ဍပို့ပြီးတော့ကြီးလာတယ်ဆိုတော့ပြောသွားတာပေါ့နော်ဆိုတော့ဒါနဲ့ပဲကျွန်တော်တို့ဒီတစ်ပတ်ဒိတ်လိုင်း ARD ကဏ္ဍကိုကျွန်တော်ဆုံးသက်မှဖြစ်ပါတယ်နောက်တစ်ပတ်မှာလည်းဒီမြန်မာနိုင်ငံနဲ့ဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေကိုဆက်လက်
ဆွေးနွေးတုံ့ပြန်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကရေမဂဇင်းရဲ့အက်ဒီတာအောင်စိုးဖြစ်ပါတယ်